ဖုန်းဝယ်မယ်ဆိုရင်10သိန်းမပြည့်တဲ့စီမှာ spec အမြင့်ဆုံးလိုချင်တာတော့ကျွန်တော်တို့အများစုရဲ့ဆန္ဒပါဒါပေမဲ့ဒီလိုမျိုးဒေါ်လာဈေးတက်လာပြီးနောက်ပိုင်းမှာကျွန်တော်တို့ရွေးစရာ option မရှိဖြစ်လာခဲ့တယ်ဒါကတော့ Xiaomi ရဲ့ Dual Ace price to performance ကောင်းပြီးတော့ flagship spec တွေထည့်ထားတယ်review နဲ့ကူညီပေးထားတာကတော့ Pro AV Shop ပါဖုန်းအသစ်ပဲဝယ်ဝယ် second hand ပဲခြားခြားအလဲထက်ပဲလုပ်လို့ကျွန်တော်တို့ recommend ပေးနိုင်တဲ့နေရာတစ်ခုဆိုလဲမမှားပါဘူးတကယ်တော့ဒီဖုန်းက Canon U first impression မှာတင်တော်တော်လေးသဘောကျဖို့ကောင်းတယ်ပို့ပေါ်ပါလေးနဲ့ဗျာလက်ထက်တော့ဂိုင်လို့ကောင်းတယ် cover တက်ဂိုင်သုံးမယ်ဆိုရင်တော့ကျွန်တော်တို့ဘလောက်မှလက်ထက်မှာပေါ့နော်ကြီးွားတယ်ထူွားတယ်လို့မခံစားဘူးအဲ့ချက်က combat ဖုန်းဂိုင်နေတဲ့တွေအတွက်တော်တော်လေးကိုသဘောကျဖို့ကောင်းတယ်အဲ့ပြီးတော့ကျွန်တော်တို့ဖုန်း size ပေးရဖြစ်တဲ့ one handed ပေါ့နော်လက်ဖက်တဲ့နဲ့အကုန်လုံး AAC သုံးလို့ရတယ်။ဒါရတော့တကယ်ကိုသဘောကျဖို့ကောင်းတဲ့အချက်တွေပါ။ Fingerprint sensor out အားရောက်နေတာတော့သဘောမကျဘူး။ဒီနားလောက်မှာဆိုရင်တော့ပိုကောင်းမယ်။ Lock ဖွင့်တာနောက်ဆာရိုက်တဲ့နေရာတွေမှာသူ့ဆရာရရဲ့ vibration response ကတော်တော်လေးကောင်းတယ်။ဒီလောက်ဈေးဝန်းကျင်ဖုန်းတို့လောက်ကနေဒီလောက်ကောင်းတဲ့ haptic feedback ရတယ်ဆိုတာပုံမှန်ဆိုရင်ထင်စရာမရှိဘူးဗျာ။ Note ဝင်ကျင်တဲ့ဖုန်းဆက်တဲ့ချိန်မှာရတဲ့သူ့ဆရာ haptic feedback နဲ့တင်အောင်ဘာပဲပြောပြောဒီဖုန်းက lensery sensor ဆိုတဲ့ခံစားချက်ကိုရစေတယ်။ Base quality အနေနဲ့ဆိုလဲတော်တော်လေးကောင်းတယ်။အရှိရောနောက် glass အဲ့တော့မှ Gorilla Glass Bit Test တွေရောနောက်ဒီဘေးပေါင် Aluminium Frame ချိုးထားတာရောတော်တော်လေးကိုင်းလို့လည်းကောင်းသလိုအကောင်းစားဆန်တယ်ဆိုတော့ခံစားချက်လည်းရအောင်ရတယ်ဗျာပြီးတော့ဒီဈေးဒီ size ဝန်းကျင်ဖုန်းတလုံးကနေပြီးတော့ပုံမှန်ဆိုမရနိုင်လောက်လို့ထင်ရတဲ့ speaker အတန်ထွက် quality လည်းဒီကောင်းမှရှိတယ်ကျယ်ပြီးတော့အတန်ထွက်ကောင်းတယ်ကျွန်တော်စမ်းသုံးမှုတဲ့ Xiaomi 12 Pro တွေထက်နှိမ့်နေလို့မခံစားဘူးဒီလိုမျိုးဖုန်းခက်သေးသေးလေးမျိုး battery ခံပါမလားဆိုပြီးကျွန်တော်စိတ်ပူခဲ့ကြတယ်ခံချက်ပဲသူမှ 4500 mAh battery ပါတယ်အဲ့တော့မှ 67 watt speed ပါညာဆိုတော့အားအဆဆုံးတွဲမယ်ဆိုရင်တော့မိနစ်40ဆုံးဆုံးနဲ့ရတယ်ဗျအဲ battery ခံလားဆိုလို့ရှိရင်လဲကျွန်တော်စမ်းသုံးကြရသလောက်ပေါ့လေတနေုံတနေခန်းကျွန်တော်အစုံသုံးတယ် web browsing တွေ youtube တွေနောက် game တွေဆော့တာတွေ camera စမ်းတာတွေအဲအဲ့လိုမျိုးပေါ့နော်ကျွန်တော်ရဲ့ heavy usage ပုံစံသုံးတာတောင်ဒီကောင်9 9ခွဲလောက် AC ခံတယ်ဒါကကျွန်တော် 120Hz နဲ့ပါသုံးတာပေါ့နော်အဲ့တော့ဘာပြောရောဒီကောင်က battery နည်းတယ်ဆိုရဲခံစားချက်မျိုးမရဘူးဟိုဘက်ထရီတအားယူခံလုံးပါတယ်ဆိုတဲ့ကိုမရောက်တာပဲရှိတယ်အဲ့တော့မစိုးဘူးပေါ့လေဂိမ်းစတိုင်းဆော့မယ်ဆိုတော့ဘာပဲပြော average 4နိုင်လောက်တော့ခံတယ်ဗျာအဲ့တော့ဒီ site ဒီလိုပုံပေါ်ပါဖုန်းလေးကနေဒီလောက်ရတယ်ဆိုတာကျွန်တော်တော့ appreciate ဖြစ်တယ် media consumption အတွက် display size ကြီးမနေတာလို့ရှင်သူ့ရဲ့ panel quality ကတော်တော်လေးကောင်းတယ် premium quality grade တစ်ခုကိုရောက်နေပြီပေါ့နော်တခုနဲ့ပြောရမစင်တော့ဒီဖုန်းကသုံးရတာတော်တော်လေးပုံပေါ်ပါရှိတယ်လို့ပြောရမယ် weight အရပဲပြောပြောသုံးရတဲ့ user experience ဘိုင်းရပဲဖြစ်ဖြစ်ပေါ့လေတော်တော်လေး smooth ဖြစ်တယ်မိတ်ဆွေကိုစိတ်ကျေနပ်စေလိုက်မယ်ထုံးစံတိုင်း MIUI ရဲ့တချို့ premium စံတဲ့အားနည်းချက်လေးတွေကိုတီးခန့်ပေးနိုင်နေဆိုရင်ဒီဖုန်းကမိတ်ဆွေအတွက်ပဲသူ့မှာ Snapdragon 870သုံးမိထားတာကိုကျွန်တော်တို့တော့သဘောကျတယ်ဘာလို့လဲဆိုတော့ Snapdragon 888ရော 8 Gen 1တွေရောတော်တော်လေးပူတယ်ဗျာဒီကောင်ရဲ့နောင်တော် Xiaomi 12နဲ့12 Pro ဆိုလဲဘယ်တော့ပဲဖုန်းကသုံးလို့ကောင်းနေနေအဲ့ပူလွယ်ညာတဲ့တင်ကိုကျွန်တော်တို့မကြိုက်ဘူးအရင်နှစ် Mi 11နဲ့နောက် Mi 11 Pro ဆိုလဲထုံးနေဒီကောင်ပဲပေါ့လေဒီ Xiaomi 12 Ace လေးကတော့အဲ့အားနည်းချက်လုံးဝမရှိတဲ့ဖုန်းလို့ပြောလို့ရတယ်လုံးဝမပူတာတော့မဟုတ်ဗျာကျွန်တော် heavy graphic နဲ့ heavy game တွေဆော့မယ်ဆိုရင်တနင်္လာလဆိုရင်တော့ဒီကောက်မှာအပူချိန်40 degree ဆုံဆုံဖြစ်သွားတယ်ဒါမဲ့အဲ့လိုအနေထားမှာသူ့ရဲ့နောင်တော် Xiaomi 12 Pro 12 Pro ဆိုရင်50 degree ကျော်လောက်တကယ်ရုပ်ပြတ်စင်းပြပေါ့နော်ဟိုလက်ထဲကင်လို့မကောင်းတဲ့အထိကိုတော်တော်လေးစိုးစိုးဝါပူကြတယ်အဲ့တော့ပြောမယ်ဆိုဒီကောက် performance လည်းကောင်းတယ်ကျွန်တော်တို့ဘာလာလာဆော့ AC ပဲဖုန်းလည်းဟိုကောင်ကြီးတွေလောက်မပူဘူးဆိုတဲ့အနေထားမျိုးအဲ့ဒါဘယ်နေရာမှာသွားပြီးတော့စကားပြောသေးလဲဆိုရင်ကျွန်တော်တို့ဓာတ်ပုံရိုက်တဲ့နေရာဗီဒီယိုရိုက်တဲ့နေရာမှာကိုကကို့ဖုန်းနဲ့တနေကုန်တနေခန့်နေပူထဲအောက်ထောမှာကြာကြာရိုက်မယ်ဆိုရင်ခုနတခြား Snapdragon 8 Gen 1 Snapdragon 888နဲ့ဖုန်းတွေမှာဆိုရင်တကယ်အဲ့လိုနေရာမှာအစတော်တော်လေးပူပြီးမကောင်းတော့ဘူးဗျဒီကောင်လေးကတော့တကယ်ကိုကျွန်တော်သဘောကျတယ်သူ့မှာလည်း Xiaomi 12နဲ့12 Pro မှာလိုပဲအရှိတ်ဘက် selfie camera 32 megapixel ဖြစ်သွားတယ်ပိုကောင်းလာမယ်လို့ကျွန်တော်တို့ထင်ခဲ့ကြပေမဲ့ပြောင်းပြန်ပါပဲဘာလို့လဲဆိုတော့ကျွန်တော်တို့ daytime shot တွေနေလေးအောင်ကောင်းကောင်းရတဲ့အနေအထားတွေမှာဒီတေးပို့ပြီးကောင်းလာတဲ့အောင်ခံစားရတယ်ဆိုပေမဲ့သူ့ရဲ့ image processing algorithm က1ဖြစ်ပြီးတော့တအား contrast တွေဆွဲတင်လွန်းတဲ့ဘက်ကိုရောက်သွားတယ်ပြောချင်တာအယောင်လေးကပုံမှန်ထက်ပိုရင့်သွားတယ်ပိုဆိုရွှဲသွားတယ်ပေါ့နော်ဥပမာကျွန်တော်တို့အသားရည်တွေဆိုရင်ပင်ကိုထက်ကိုညိုမဲတဲ့ဘက်ကိုအလိုလိုရောက်သွားတယ်အရင်က Xiaomi ရဲ့ selfie ရုပ်ထွက်တွေကကျွန်တော်တို့မျက်နှာတွေဖြူဘက်ဖြူရောဖြစ်တယ်နည်းနည်း soft ဖြစ်တဲ့ဘက်ကိုသွားတယ်ဆိုပြီးအနောက်နိုင်ငံလူတွေအမြဲပြောနေလို့လားတော့မသိဘူးအခုဒီ12 series ကစပြီး Xiaomi ရဲ့ selfie ရုပ်ထွက်တွေက1ဖြစ်ပြီးတော့ HDR အရင်များတဲ့ဘက်ကိုရောက်သွားတယ်။ကျွန်တော်ကတော့ပိုတော့မကြိုက်ဘူး။ selfie video အနေနဲ့ကလည်းအခုချိန်ထိ 4K ထိတော့မရသေးဘူး။ 1080p 60fps ပဲ။တကယ်လည်းနောက်ဘက် 50 megapixel main sensor quality ကောင်းတဲ့ထဲပါတယ်။
ဒါပေမဲ့မကောင်းနေတာ Xiaomi ရဲ့ camera software ပါ။ကျွန်တော်တို့တခြား Xiaomi ဖုန်းတွေမှာလိုပဲဗျာ။ HDR contrast တွေတအားတင်တာနောက်ပုံမှန်ဖြစ်တင်တာထက် over saturated အယောင်တွေတအားရွှဲသွားတာဒီကောက်မှာဖြစ်နေတော့မယ်။အဲကြောင့်ကျွန်တော်တို့ AI ရော HDR ပါပိတ်ရိုက်တယ်။အဲဆိုရင်တော့မစိုးဘူး။အစိုးရဲ့အကောင့်နေနဲ့ဒီကောက်မှာ camera 2 API နဲ့ support လုပ်တယ်။အဲ့တော့တခြား Xiaomi flagship ဖုန်းတွေမှာလိုပဲဗျာကျွန်တော်တို့ကြိုက်တဲ့ Gcam version သွင်းပြီးတော့ AC သုံးလို့ရတယ် Gcam သုံးရရင်တော့ပိုကောင်းတဲ့ပုံထွက်တွေရမယ်ကဲဘယ်လိုသဘောရကြလဲကျွန်တော်တို့ဒီဈေးဝင်ချင်းဖုန်းတစ်လုံးနေနဲ့ကင်မရာဘိုင်းမစိုးဘူးကောင်းတယ်လို့ပဲမြင်ပါတယ်သူ့ရဲ့ main sensor video အတွက် 8K 24fps ရတယ်ကျွန်တော်တို့ 4K 60fps နဲ့ရိုက်တဲ့အနေအထားတွေမှာအားကြီးတော့မစိုးဘူးအထူးဖြင့် daytime shot တွေမှာအဆင်ပြေတယ်မမိုက်တာတော့သူ့ရဲ့ultra wide ပါ 30 megapixel sensor ပဲတုံထားပြီးတော့ဒါဒီ12 series မှာဒီဖုန်းကိုအဓိက weight shot လိုက်တဲ့နေရာလို့ဖြစ်သွားတယ်ကျွန်တော်တို့ daytime shot တွေမှာတင်ကို main sensor နဲ့ color တအားကွာတော့သတိထားမိတယ်အဲ night shot တွေဆိုရင်တော့ ultra wide ဆိုတာဒီဖုန်းမှာမအပ်ဆက်တဲ့အရာတစ်ခုလို့ဖြစ်နေတယ်အဲ micro sensor ကလည်းသူ့အတူတော့အဆင်ပြေတယ်ဒါကတော့နမူနာလေးတွေပါမစိုးဘူးပေါ့လေကင်မရာမိုင်းကိုခြုံငုံပြီးပြောရမယ်ဆိုတော့ဒီဈေးဝင်ချင်ဖုန်းတလုံးနေနဲ့တော်တော်ကောင်းတဲ့ main sensor shot တွေရတယ်။ကိုကပုံလဲနည်းနည်းရိုက်ရတာဝါသပါမယ်ရိုက်တက်တယ်။ဘာညာဆိုလို့ရှိရင်သူ့ရဲ့ကင်မရာကအားယူရဆိုးွားတယ်ထင်မပါဘူး။တော်တော်လေးကောင်းတယ်လို့ပြောလို့ရတယ်။ဒါပေမဲ့ Xiaomi ထုံးစံတိုင်းကျွန်တော်တို့ခုန HDR တွေ saturated တွေအရန်ဖြစ်နေလို့သူ့ရဲ့ဒီ auto mode မှာအကုန် light ပိတ်ရိုက်ရတာတွေနောက်ကျွန်တော်တို့ scenery shot တွေပေါ့နော် shooting shot တွေဘာညာရိုက်တဲ့နေရာမှာဒီကောင်းရဲ့ဒီXiaomi camera software နဲ့ဆိုလို့ရှိရင် soft ဖြစ်ပြီးတအားကိုပေါ့နော်ဟို contrast တွေကတက်ချင်တက်သွားမတက်လို့ရှိလို့ရှိရင်တအားကိုမှိန်ပြီးတော့မလှောက်ဘူးဗျာသိရမလားနည်းနည်း quality မကောင်းလို့ခံစားရတယ်ဒါပေမဲ့ကျွန်တော်တို့ close up ရိုက်ချက်တွေအနီးကပ်ရိုက်ချက်တွေအဲဒီမှာ indoor ရိုက်ချက်တွေအဲ့လိုမျိုးကျွန်တော်တို့လူအများစုရိုက်ဖြစ်ကြမဲ့အနေအထားတွေမှာဆိုတော့သူ့ရဲ့ camera ရုပ်ထွက်ကမိတ်ဆွေစိတ်ပြတ်စင်မှာမဟုတ်ဘူးတော်တော်လေးကောင်းတယ်ဒီဈေးဝယ်ညံဖုန်းနဲ့တော့မထင်ရဘူးဆိုပြီးတော့ပဲဖြစ်စေလိုက်မယ်ကဲဒါပြင်ဒီဖုန်းကဘယ်လိုလူတွေအတွက်ဖြစ်မလဲကျွန်တော်ခုနပြောခဲ့တဲ့အားနည်းချက်တွေကိုလက်ခံနိုင်နေဆိုရင်ဘယ်သူအတွက်မစိုး recommend လုပ်လို့ရတဲ့ဖုန်းကောင်းတစ်ခုလို့တောင်ပြောလို့ရတယ်။အားနည်းချက်ဆိုလို့ဗျာသူ့ရဲ့ top notch ဖြစ်မနေတဲ့ camera system ရဲ့နောက် MIUI 3ထားတဲ့အတွက်နည်းနည်းလေး premium စံမဲနဲ့ Note 9နောက်ကျတာလို့ပြောလို့အဲ့လိုမျိုးထုံးစံတိုင်းအဲ့လိုမျိုး user experience ရတာရဲ့ဒါတော့ပါပဲ။ဒါတော့မှ Google Play service တွေပါကြီးဒီကောက်မှာတခါတည်းပါပြီးသားပြီးတော့ကျွန်တော်စမ်းသုံးကြတော့သူ့ရဲ့ GPS system တွေပါကြီးကလည်းတော်လေးတိကျတယ်ဗျာ။အဲ့တော့ဘာမှတော့တိတ်ပြီးထွေတူ complaint တက်စရာမရှိဘူး။အထူးမြင့်ဒီလိုမျိုး7သိန်းဝန်းကျင်7သိန်းကျော်လောက်နဲ့ဒီလောက် spec ရနေတဲ့ဖုန်းတစ်လုံးကိုကျွန်တော်အနေနဲ့နှစ်ခါပြန်စဉ်းစားကြတော့မလိုဘူးဗျာ။ဒါကတော့ကျွန်တော်အမြင်ပါ။အခုချင်းတဲ့မိတ်ဆွေတွေရောဒီဖုန်းနဲ့ပတ်သက်ပြီးတော့ဘယ်လိုသဘောရလဲ။သုံးနေတဲ့တွေရှိလား။ကိုယ့်ရဲ့အမြင်နဲ့ရှင်းအောင်ပါဝင်မဲ့ခဲ့ကြပါအောင်ကျွန်တော်တို့အတူတူဆွေးနွေးကြအောင်။ကဲကျွန်တော်ကတော့ဖုန်းချက်သူဖြစ်ပါတယ်။ဗီဒီယိုဆုံးသတ်ကြည့်ပြီးတဲ့သူတယောက်ချင်းဆိုင်အောင်ကျေးဇူးများကြီးတင်ပါတယ်။နောက်ဗီဒီယိုတွေကြရင်ပြန်ဆောင်ကြပါဦး။